lost in your eyes, under your spell. Oh, it's like we've always known it. Even though it's new, I can already tell. Oh, that this feeling is taking over. Can we take our time?ဖုန်းထဲက KineMaster တွေကိုနှိပ်ပြီးဝင်လိုက်ပါမယ်ပြီးလို့ရှိရင် new project တွေကိုထပ်နှိပ်ဝင်ရအောင်ပြီးရင်ပွက်လာရင်16ချိုးကိုရွေးပြီးတော့ create ကိုနှိပ်ပြီးတော့ဝင်လိုက်ပါအဲဒီမှာကျွန်တော် background နဲ့က black color ပေါ့နော်အနက်ရောင် background ကိုရွေးပြီးလိုက်ပါမယ်ပြီးလို့ရှိရင်တော့စာရဖို့အတွက်ကို layer တွေက text ထဲကိုနှိပ်ပြီးတော့ဝင်ပါမယ်အဲ့တော့ဒီမှာကျွန်တော်ဒီမှာ Kantkaw ဆိုတဲ့မိမိ channel ရဲ့ခေါင်းစည်းစာတမ်းကိုရိုက်လိုက်ပါမယ်ပြီးရင်တော့ဖောင်စလုံးထူထူရွေးဖို့အတွက်ကိုဖောင်ထဲကိုဝင်လိုက်ပါမယ်အဲ့တော့ဖောင်ထဲဝင်ပြီးရင်ဒီမှာအနီရောင်ပေါင်ခတ်ထားတဲ့အုပ်စုတွေကစလုံးထူထူအုပ်စုတစ်ခုကိုရွေးလိုက်ပါမယ်ပြီးရင်စလုံးကိုတော့အလောတော်အနေထားလေးရောက်အောင်လက်နဲ့လက်ညှိုးလက်မသုံးပြီးတော့ချဲ့ပြီးယူလိုက်ပါမယ်ကိုယ့်ရဲ့ဖုန်းထဲမှာဒီလိုစလုံးလှလှထူထူတွေမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့KineMaster SS2 ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဝင်ပေးလိုက်ရင်ဒီထဲမှာသွားပြီးရှာလို့ရအောင်အဲ့တော့ဒီနေရာကိုနှိပ်လိုက်ပါအဲ့တော့ဒီနေရာနှိပ်ပြီးရင်အခုလိုစလုံးဖောက်မျိုးစုံကိုဒီမှာရှာလို့ရပါတယ်အဲ့တော့မိမိဝိုင်းထားတဲ့အုပ်စုတွေကနေပြီးတော့ဒီမှာယူပြီးသုံးထားတာဖြစ်ပါတယ်ပြီးရင်ဒီ Kantkaw စာတမ်းကို select လုပ်ပြီးတော့အပေါ်အဆက်30နေရာနှိပ်ပြီးတော့ duplicate ဆိုတဲ့နေရာကိုနှိပ်ပြီးတော့ copy ပွားယူလိုက်ပါမယ်အဲ့တော့အဲ့ copy ပွားယူထားတဲ့စာတမ်းကိုin animation အုပ်စုကိုနှိပ်မယ်နှိပ်ပြီးရင်ဒီမှာအောက်ဆုံးက stem ဆိုတဲ့နေရာလေးကိုပေါ့နော် rubber stem ဆိုတဲ့နေရာနှိပ်ပြီးချိန်လိုက်ပါမယ်တခါအဲ့ဒီစလုံးကိုပဲ out animation နှိပ်ပြီးရွေးမယ်ပြီးရင် fade ဆိုတဲ့ effect ကိုရွေးပြီးတော့ထားပြီးလိုက်ပါမယ်စာတမ်းအတွက် in animation နဲ့ out animation effect တွေရွေးပြီးသွားပါပြီ Kantkaw ဆိုတဲ့ပထမစာတမ်းအလွှာကို select လုပ်ပြီးရွေးလိုက်ပါမယ်ပြီးရင်ကျွန်တော်ဒီညာဘက်ထဲမှာရှိတဲ့ opacity ကိုရှာပြီးတော့ရွေးပြီးနှိပ်ဝင်ရပါမယ်အဲ့တော့ opacity ကိုရှာကြည့်အောင် opacity တွေ့ပါပြီเนาะ opacity ကိုနှိပ်မယ်ပြီးရင်သူ့ကို34လောက်ကိုထားပေးလိုက်ပါမယ်အဲ့တော့မိန်လေးပေါ့เนาะအဲ့ပုံစံလေးဖြစ်အောင်ချိန်ထားပေးလိုက်ပါမယ် Kantkaw စာတမ်းဒုတိယအလွှာကိုထပ်ပြီး select လုပ်ပါမယ်ပြီးလို့ရှင်သူ့ကိုကျွန်တော်စာတမ်းပြန်ပြီးတော့ဖြတ်လိုက်ပါမယ်ဖြတ်ပြီးတော့ကျွန်တော်ထိတ်ဆုံးကီတစ်လုံးပဲရိုက်လိုက်ပါမယ်အဲကီတစ်လုံးရိုက်ပြီးရင်ခုနမိန်လေးကီနဲ့သွားပြီးတစ်ထပ်တည်းကြအောင်သွားပြီးထပ်လိုက်ပါမယ်ပြီးလို့ရှိရင်အဲ့ဒီကီကိုအပေါ်ကအဆက်30နေရာနှိပ်ပြီးတော့ duplicate နှိပ်ပြီးတော့ copy ပြန်လုပ်လိုက်ပါမယ်ပြီးတော့အဲ့ဒီအောက်ကီနေရာမှာကျွန်တော်စာတမ်းကိုဒုတိယစလုံး Kantkaw ရဲ့ A ဆိုတဲ့စလုံးကိုရိုက်လိုက်ပါမယ်ပြီးရင်အဲ့ဒီ A ကိုမိန်လေး A နဲ့တစ်ထပ်တည်းတန်းနဲ့ကြအောင်ပြန်ချိန်ယူပါမယ်ပြီးရင်အဲ့ဒီ A လေးကိုတခါ3ဆက်ထဲက duplicate ကိုပြန်နှိပ်ပြီးတော့ copy ပြန်ပွားပါမယ်အဲ့တော့ဒီလိုပုံစံနဲ့ copy တစ်လုံးချင်းပွားရင်းနဲ့စလုံးကိုပြန်ထပ်ပြီးတော့ချိန်ပြီးတော့တင်ပေးသွားပါမယ်ဒီလိုနဲ့ပဲနောက်ဆုံးစလုံး WT ကိုကျွန်တော်တို့ဒီနေ့တိုင်းပဲစပွားပြီးတော့စလုံးကိုပွားမယ်ပြီးရင်ထပ်သွားပါမယ်เนาะအဲ့တော့ဒါကိုအမြန်ပဲပြလိုက်ပါမယ်ဗီဒီယိုက timeline မှာရှိတဲ့ဗီဒီယို clip တွေကိုအားလုံးကိုနည်းနည်းချက်ကားပေးလိုက်ပါမယ်ပထမဆုံး layer ကို select လုပ်ပြီးတော့ရင်သူ့ကို delete လုပ်ပြီးတော့ဖြတ်ချလိုက်ပါမယ်ပြီးရင်တော့ဒီစာတစ်လုံးချင်းစီရိုက်ထားတဲ့စာတန်းတွေကိုလှေကတစ်လေးတွေလို့နည်းနည်းချင်းတန်းချင်းစီနည်းနည်းချင်းနောက်ဆုပ်ပြီးတော့လှေကတစ်တန်းလေးပေါ့နော်အဲ့ဒီပုံစံလေးနဲ့ကျွန်တော်တို့အောက်ကိုတဖြည်းဖြည်းချင်းဆုပ်ပြီးတော့
ဆွဲပြီးတော့သွားပါမယ်ခန်းကောဆိုတဲ့စလုံး9လုံးပါတဲ့စာတန်း9ခုလုံးကိုလေကတဲ့ပုံစံတဖြည်းဖြည်းချင်းဆုပ်ပြီးတော့အကုန်လုံးကိုဒီလိုမျိုးချိန်ပြီးတော့ထားပေးလိုက်ပါမယ်အပေါ်ဆုံးမှာရှိတဲ့အနက်ရောင် background ကိုလည်းပဲကျွန်တော်စာတန်းဆုံးတဲ့နေရာနဲ့ချိန်ကိုက်ပြီးတော့ရင်အဆုံးအထိနေရာကိုချိန်ဆပြီးတော့ဆွဲပြီးတော့ timeline နဲ့တန်းနဲ့ကြအောင်ချိန်ညှိပေးပါမယ်ချိန်ညှိပေးသွားပြီဆိုရင်တော့ဗီဒီယိုလေးကို play ပြီးတော့ဖွင့်ကြည့်လိုက်အောင်ပါယခုလိုစာတန်းလေးပေါ်လာပါလိမ့်မယ်ပေါ်ပြီးပျောက်သွားပါဒီလိုမျိုးခတ်ဆန်းဆန်းစာတန်းထိုးနေဒီဇိုင်းကိုမြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ပြီးသွားပြီဆိုရင်တော့ကျွန်တော်အပေါ်အမြားနေရာနှိပ်ပြီးတော့ export လုပ်ရမှာဖြစ်ပါတယ်အဲ့တော့ resolution နဲ့ frame rate နှိပ်ပြီးတော့ save video နှိပ်လိုက်ရင်ဒီဗီဒီယိုကမျိုးတို့ဖုန်းထဲမှာတင်စီထားပြီးသားဖြစ်သွားပါလိမ့်မယ်ဟုတ်ကဲ့ပါဒီလိုစမ်းပြတဲ့စာတန်းထိုးနေလေးတွေကိုလည်းနှစ်သက်ကြပေါ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ဖြစ် like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးKantkaw knowledge sharing channel ကိုလည်းပဲကြည့်ပြီးတော့ subscribe လုပ်ရတဲ့မိတ်ဆွေများလည်းပဲမမေ့မလျော့ subscribe လုပ်ပြီးတော့အားပေးခဲ့ကြပါဦး bell icon လေးလည်းတီးခဲ့ပြီးကြပါဦးနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံတွေ့ကြပါစို့အားလုံးကိုအဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye